ဇနီးမောင်နှံရဲ့လက်ထက်လက်ဆုဟာဖျားကြောင်းထဲမှာဗုဒ္ဓကြီးကမေကလာပေးထားတဲ့လက်ဆုဖြစ်တယ်လို့ဇနီးမောင်နှံရဲ့ဦးကျတာဘူးထားကြတဲ့အတိတ်တည်းအမတ်တရားပြည့်စစ်တစ်ခုလည်းဖြစ်ပါတယ်။ ဒူရိုဇနီးမောင်နှံကအမြတ်တနိုးတာဘူထားတဲ့လက်ထက်လက်ဆုဆိုပေမဲ့အခုလိုတော်လာရေးကာလမျိုးမှာစိတ်တတနဲ့လူသားလိုက်တာပါလို့အမျိုးသားဖြစ်သူကပြောပြပါတယ်။ဒီတော်လာရေးမှာဒီလက်ဆုဘာလို့ကျွန်တော်တို့လူရလဲဆိုတော့ပြောမယ်ဆိုတော့ကျွန်တော်တို့စီမှာတခြားကျွန်တော်တို့ကုညီနိုင်တဲ့ဘိုင်းတွေတက်မရှိဘူးเนาะပြောမယ်ဆိုတော့ကျွန်တော်တို့တခြားငွေတွေပါအများကြီးလူချင်တယ်ပေါ့เนาะဒါပေမဲ့ ငွေတွေပါအများကြီးမလိုနိုင်ဘူးအဲကြောင့်မလို့ဒီလက်စုကိုကျွန်တော်ကပြောဆိုသူတို့အတွက်များအတုံးဝင်မလာပါတော့ဒါပြီးတော့ရရင်တော့ညို့အတွက်ဒီတော်လိုင်းတွေအတွက်ပေါ့နော်တော်လိုင်းတွေအတွက်ဥဒ္ဒချတဲ့တဲ့ပွင့်နေဖြစ်အဲ့ဒါတက်ဖို့အဲ့အဲ့ရွယ်ချက်နဲ့ပေါ့နော်ကျွန်တော်တို့အဲ့လက်စုလူရချင်းဖြစ်တော့အေးတော့တက်တာ၆နှစ်နီးပါးရှိပြီဖြစ်တဲ့ဒီဇနီးမောင်နာမှာ၄နှစ်အရွယ်တန်းငယ
ကောက်အမတ်တရစာလုံးကိုရေးထုတ်ထားပါတယ်ခုတော့ဒီလက်ဆွဟာတော်လာရေးအတိုင်းအဝိုင်းစီကိုရောက်ရှိနေပြီးလေလာတေရောက်ချဖို့လေဖိတ်ခေါ်ထားတယ်လို့တော်လာရေးအဖွဲ့တစ်ခုမှတိုက်ပွဲဝင်နေတဲ့ရဲဘော်တဦးကဆိုပါတယ်ဒီလက်ဆွကဒီမန်ပေးတဲ့ဒီတော်လာရေးချက်ပေါ်တော့တော်လာရေးတက်ပေါက်ပြဖို့ဆိုပြီးတော့ဒါကျွန်တော်တော်လည်းပြောလို့ရတယ်အများပြည်နယ်လည်းရတာပေါ့နော်ပြီးတော့ဒီအစီရဲ့တန်ကြီးကကျွန်တော်ဆယ်ကတန်ကြီးဆိုတာထဲသူရဲ့လေလံတင်ရောင်းမဲ့လက်ဆွကဒေါ်လာတစ်ထောင်ပေါ့ဒေါ်လာတစ်ထောင်တော့အဲဒီနဲ့ပြင်ပေါ့နော်ဒီထဲရရင်လည်းအဲရနိုင်ရပေါ့ဒီလက်ဆွလီလာအောင်မြင်တွားရတော့ရရှိလာမဲငွေကိုဒေါ်လာရေးအတွက်လိုအပ်နေတဲ့လက်နဲ့ဝယ်ယူရေးမှအသုံးပြုသွားမယ်လို့ဆိုပါတယ်လက်ဆွလူတားလိုက်တဲ့ဇနီးမောင်နှံဟာလွယ်ကော်မြို့ပေါ်ကနေဖေခုံမြို့နဲ့အတွေ့ကတနီယာမှာစီပေးရှောင်နေရတာပါမြန်မာနိုင်ငံအတွေ့စီမဖြစ်သေးတဲ့ဒေသတွေမှာစီးပွားရေးတွေပုံမှန်လည်းပန်းနိုင်သေးတဲ့နေရာကပီတူတွေကလည်းဂရီနီပီကတော်လာရေးရဲပေါ်နဲ့စီးရှောင်ပီတူတွေအတွက်တန်းနိုင်တဲ့ဖက်ကကူညီပေးကြဖို့ဒုကတိုက်တိုးပါတယ်အဓိကတော့ဒီစစ်အာဏာရှင်ဟိုဘယ်လိုလဲအမြင့်ပြတ်ချိန်မုံနိုင်ဖို့အတွက်ပေါ့နော်ကျမတို့အားလုံးကကိုတူကိုထနေနဲ့အားလုံးကျူးစမ်းရုန်းကန်နေရမှာပေါ့နော်အဲ့လိုရုန်းကန်တဲ့ချိန်မှာကျမတို့ဖက်ကနေပြီးတော့လေစစ်ရှောင်ရင်နဲ့ကိုတက်နိုင်တဲ့ဖက်ကနေပြီးတော့ပေါ့နော်ဒီတော်လန်နေတဲ့ဟိုပြန်ပြီးတော့ဒီဆက်အာနာရှင်ကိုတိုက်ထုတ်ဖို့ကျူးစားနေကြတဲ့ရဲဘော်တွေတတော်နေရမှာကူညီနိုင်ကူညီနိုင်တဲ့အတိုင်းအတာတစ်ခုကနေကူညီတာပေါ့နော်ဇနီးမောင်နှံတို့ဟာသူတို့အမျက်တနိုးတပ်ဖို့ထားတဲ့လက်ထက်လက်စုပ်ကိုအမတ်တရားအတွက်တိုက်ပွဲဝင်နေတဲ့တော်လာရေးရဲဘော်တွေကိုလူတားရတဲ့အတွက်ကျဉ်နှက်ကုန်ယူနေပါတယ်စီအနိုင်ရှိကိုခုခတော်လာနေတဲ့တော်လာရေးအင်အားစုတွေကိုဒီဇနီးမောင်နှံတို့လိုပဲဒုက္ခပေါင်းမျိုးစုံနဲ့ရေဆိုင်နေကြရတဲ့ဂရီနီပီတွေကစစ်ရှောင်တွေဟာသူတို့ရှိတာလေးတွေကိုမျှဝေလူဒါပေးနေကြတဲ့သူတွေတော်တော်များများရှိနေအောင်ပါပဲလို့တင်ပြရည်